မန္တလေးမြို့အေရဝတီမြို့ကျောင်းတက်လျှောက်မှာခိုးဆိုးလူရဲမှုတွေမကြာခဏဖြစ်ပေါ်နေတဲ့အတွက်ရေကျောင်းရဲတပ်ဖွဲ့နဲ့နယ်မြေခံရဲတပ်ဖွဲ့ဝင်တွေပူးပေါင်းပြီးလုံခြုံရေးတိုးမြင့်ဆောင်ရွက်နေကြပါတယ်။ဒီသတင်းကိုတော့ဦးကျော်စေးရဲ့ပြည်ပကြမှာရှုစားနိုင်ပါတယ်။အေရဝတီမြို့ကျောင်းတက်လျှောက်စရိတ်ကနေအမရပူရအထိနေရာစင်းနေရာမှာရေကျောင်းရဲတပ်ဖွဲ့နဲ့နယ်မြေခံရဲတပ်ဖွ
ဒီနေ့တော့တင်မောနစီနဲ့စပီးဘုတ်တစီနဲ့ရောက်လာပါတယ်ဒီနေ့တော့တင်မောနစီထမှာရောက်လာပြီးတော့လက်ရှိအနေထားမှာတော့တင်မောလေးစီနဲ့စပီးဘုတ်တစီရဲမှုစီတုံးနဲ့ဒီမှာကျွန်တော်နေမရဲနဲ့ပူပေါင်းပြီးဆွဲရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ အောင်မြေသားများနဲ့တီအောင်ARD ကနေဆက်ဆံနေတဲ့မြို့နယ်အားလုံးမှာကုမှုတွေကျူးလွန်ထားတာရှိပါတယ်အဲ့အတွက်ကမ်းနေလုံသားပြည်သူတွေကဒီတခုတည်းရဲ့ရန်ကိုစိုးရိမ်နေတဲ့အတွက်သူတို့ရဲ့လူလာချက်ကသူတို့လုံခြုံမှုပုံမပြည့်ဝမဲ့စောင့်ရှောက်ပေးနိုင်တဲ့အဖွဲ့အစည်းတွေလိုအပ်တဲ့ဖြစ်တဲ့အတွက်ကျွန်တော်ထက်ဌာနလူကြီးတွေကနေပြီးတော့ရေချောင်းရေတပ်ဖွဲ့ကိုစီစဉ်ပေးခြင်းဖြစ်ပါတ
မကျူးလွန်ဖို့တော့လိုက်လံပြီးတော့အဲစီမံချက်ချပြီးတော့ဆော်ဝဖို့ရှိပါတယ်။နောက်လူတွေကအခုအခါပုံနေရာတွေဖြစ်တဲ့အတွက်ကျွန်းနေပေါ်မှာဖျဲတိဆိုင်ခင်းတွေရှိလာမှာဖြစ်တယ်။ရှိတဲ့ကံမှာလူအမီအတီးပြုတ်ပြီးမှကျွန်တော်တို့ရဲ့ဒေခံပြေးတွေပေါအောင်မှုရှိမရှိနောက်လာရင်ဒေတာတွေနဲ့ကျွန်တော်တို့စနစ်ကျစစ်ဆေးပြီးတော့ဒီဒေတာတဝိုက်မှာလူစုတစ်ခုတွေမခုအောင်နိုင်အောင်ကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါတယ်။ရဲတပ်ဖွဲ့တွေကင်းမလန့်ကင်ကာလာတုံးကလူရက်တဲ့သူတွေဟာကိုရီးလက်ရောက်ပြုတ်မှုတဲ့အတွက်အသက်အန္တရာယ်ထိပါစိုးရင်ရတဲ့အနေအထားမှာရှိတယ်လို့ဆက်လီဘရှင်တွေကပြောပါတယ်။ဒီပါအရင်တော့တော့တည်တာခုလိုဆိုရင်ညရောက်တဲ့ဆိုရင်ကိုစိတ်ကမူးနေရတာ။အကိုလည်းမော်တော်နဲ့ဘယ်မှမသွားရဘူး။အညဆိုရင်တမညာသေးပါရှောက်ချကလေးတွေအလိုတွေကိုကလေးတွေလည်းတခုလောက်သွားမှစိုးတာ။ဥမာတကယ်လို့ခိုးတာတို့ရတယ်မနငါမောင်းတော့။ဥမာအော်တင့်မအော်မအော်တင့်မအော်နဲ့လူတို့ခုလောက်သွားမှလည်းကြောက်တယ်လေနော်။အဲ့လိုတိုင်းဆိုတော့ခုကတော့အဲ့လိုလည်းတိတ်မဲမတင်ရတော့ဘူး။ကိုဖွဲ့လေးလည်းဒီမှာမြဲတယ်လို့ရှိနေဆိုတော့American မန္တလေးအရှိတ်အချမ်းမှာတော့ရဲလုံခြုံရေးယူပြီးနောက်ပိုင်းရာဇဝတ်မှုတွေနှဲသွားပေမဲ့လုံခြုံရေးမယူခင်အချိန်ကတော့2ရက်ကိုတစ်ခါ5ရက်ကိုတစ်ခါအနည်းဆုံးခိုးယွတ်မှုတွေရှိနေတယ်လို့သိရပါဗျ။ကျွန်တော်ကြော်စီပါ